ဒီသင်တာကိုနားဆင်နေကြတဲ့ပရိသတ်ကြီးအားလုံးပဲမင်္ဂလာပါကျွန်တော်ကတော့ရင်းမဲ့သူဖြစ်ပါတယ်ဒီသင်တာ application ကနေပြီးတော့ကျွန်တော်ရဲ့တခြင်းအသစ်လေးတစ်ပုဒ်နဲ့မိတ်ဆက်ပေးဖို့ရှိပါတယ်တခြင်းလေးရဲ့နာမည်ကနားလည်မှုဖြစ်ပါတယ်အဲဒီတခြင်းကိုကိုစုလူကရေးဖွဲ့ထားပြီးတော့ runner band နဲ့တိကျထားပါတယ် mix ရဲ့ mastering ကတော့ပုံဖြိုးမင်းနိုင်ဆွဲထားပြီးတာဖြစ်ပါတယ်တခြင်းလေးရဲ့အကြောင်းအရာကတော့ဒီချစ်သူဇွန်တွေတုံးတဲ့ဒူးကြားမှာမမာနတွေအတ္တတွေမထားပဲနဲ့နားလည်မှုရှိရင်လမ်းခွဲဖို့မလိုတဲ့အကြောင်းကိုရေးဖွဲ့ထားတဲ့အချက်တချင်တွေပဲဖြစ်ပါတယ်အခုပဲတေးသန္တာ application ကိုဒေါင်းလုဒ်လုပ်ပြီးတော့အားလုံးပဲတေးသန္တာမှာတချင်နားထောင်ပါလူတွေငါနာချင်ရတယ်မငုံနဲ့ငါမှန်းမကိ